ဒီ gain and net chase set တဲ့မျိုးတော့ကျွန်တော်က EMC ပေါ့เนาะ EMC ရဲ့ CDMA modem ကိုအသုံးပြုပြီးတော့ချိတ်ဆက်ပြပေါ့เนาะသူ့လည်းအတိုင်းမယ် CDMA single array ကိုထည့်လိုက်မယ်ငွေပြည့်ထားမယ်ပေါ့เนาะငွေပြည့်ထားပြီးတော့ဒီမှာကွန်တာမှာထိုးလိုက်တယ်ဆိုရင် modem ရဲ့ထုံစံအတိုင်းမယ်အဲဒီမှာ driver file နဲ့ utility file ကိုဒီခါလေးထည့်ပေးထားတယ်ဒီ CD2 လေးဒီခုတက်လာနိုင်မယ်ပေါ့เนาะသူတွေဝင်လိုက်မယ်ဝင်ပြီးရင် ဒီဗီလင့်လောင်းလို့ပဲသူ့ရဲ့ setup file ကိုကျွန်တော်တို့ share ရမှာပေါ့เนาะဟောဒီမှာဒီမှာ eh next ကိုနှိပ်မယ်။ဟောဒီမှာထားမယ်နေရာ next ကိုနှိပ်မယ်။ next ကိုနှိပ်မယ်။သူ့ဟိုတော့ကျွန်တော်တို့က eh ဒီ CDMA line ကိုတော့ပေါ့เนาะ CDMA line ကိုတော့ e video လို့ခေါ်တယ်။ e video စနေပေါ့เนาะပြီးရင်း install ကိုနေလိုက်မယ်။အဲတော့ဒီမှာ progress bar ပြည့်ရင် eh သူကတုံးလို့ရရပေါ့เนาะဒီ CDMA ကြာတော့တမျိုးကြာသလား ဟိ o, e i i ု APN e တ you know, uh, ွေ bari ထည့်ပေးနေစရာမလို CDMA ရစီဒီအမ်အေပီအန်တခါလေးပါပြီသားဟုတ်နော်ကဲတော့အဲ launch CDMA1 HDO သားတခါလေး run មើលတယ် run လိုက်ပါ finish ကိုနေလိုက်မယ်အားဒီမှာ initializing device ဆိုပြီးတော့ဒီမှာတက်လာဟုတ်ပြီနော်ဟောဒီမှာ 1A star ကတော့ဖုန်းတွေ bari support အတွက်បងเนาะ data EV data ကတော့ internet အတွက်အဲဒီကောင်ကတော့ဖုန်းနဲ့ជិះပြီးစကားပြောလိုက်ရဒီမှာ voice ဆိုတာလည်းပါတယ် phone call နှိပ်လို့ရမှာကြီးလည်းပါတယ်ဗောเนาะโอเคအဲ့တော့သူ့ရဲ့ setting လေးကိုသွားကြည့်အောင် fine setting မှာတစ်ခါတည်းဒီမှာ mc d တဲ့တစ်ခါတည်းဟိုပါပြီးသားအဲ့เนาะတို့ချစ်ဖို့ကောင်းတယ် mc d ပြီးရင် number ဟိုအားလုံးကဘယ်လိုပြီးခဲ့ရအောင် gsn တော့ဘယ်လိုပြီးခဲ့ရအောင် star 99 share လို့ပြီးခဲ့ရတယ်အဲဒီ mc d ကြာတော့ share 777ဗောเนาะသူရဲ့ user name ဒီ c ya ဒီ get assign ca100.mn password ကအဲတူဟိုပ okay, ါပဲ password က carid cat ပဲဟုတ်ပြီနော်ဒီမှာ add နေရင်ဒီမှာဒီတိုင်းလေးပဲโอเคနော်အဲ name อ่ะ mcd share 77ဒါကိုရိုက်ဆရာမလိုနော်တူတာတစ်ခါတည်းပါပြီးသားဟုတ်ပြီနော်အဲ့တော့ကိုကသုံးပေဆိုတာနဲ့ဘာဝင်နေမတွုံးออกက evdo ဆိုဆက်ရှိတယ်သူ့ကို connect ကိုနိုင်နိုင်ဟုတ်ပြီနော် အဲ့ဒီခုနအတိုင်းပဲ connect ကနေဒီ authenticate ဆိုပြီးတော့ authenticate ဆိုတာဝင်းခွင်တောင်းတာဗောနော်ချိတ်ဆက်ခွင့်တောင်းတာအဲ့ဒီမှာခုနရဲ့ mc day ဆိုတဲ့ number တွေ shelf 777ဆိုတဲ့ number တွေနောက် user name နဲ့ password တွေမှန်နေဆိုရင်အော်ဒီမှာတုံးလို့ရတယ်။အော်မ connect တက်စေဖြစ်တာ။ဟုတ်ပြီနော်။ connect လို့ဖြစ်တာပြီ။အားဒီမှာလဲ connect ကနေပါသေတုံးညောင်းသွားရင်တော့ဆိုတော့ test connect ရဲ့စက်ကလုံးပြောင်းသွားတယ်။โอเคเนาะ။ခဲဒါဆိုရင်အဲဒီ CRM ကိုအသုံးပြုပြီးတော့လေ internet ချိတ်ဆက်တတ်သွားတယ်။ဟုတ်ပြီเนาะ။